ပြီးတဘာဝကြအောင်ပန်ဖို့ပေးနေတကယ်တရေချောက်တဲ့နေရာတွေတကယ်တရေအဲ့လိုမျိုးရှိတဲ့နေရာတွေမှာသွားရိုက်တာဆိုတော့အဲ့လိုအိမ်ပြက်ကြီးတွေတင်းချိုင်းကုန်းတွေအဲ့မှာရိုက်တာဆိုတော့ဒါပြောရမယ်ဆိုလို့ရှိရင်တော့အများကြီးတော့တွေ့ခဲ့ရတယ်ပေါ့နော်ရွေးချယ်ပေးတဲ့လူတွေကျေးဇူးအများကြီးတင်ပါတယ်အဲဒုတိယအနေနဲ့ဒီလိုမျိုးပေါ့နော်ကျွန်တော်တို့ရိုက်ရက်တွေတောက်လျှောက်မှာရေမချင်းတူတယ်အဲအငယ်အလုပ်ကိုအားလုံးတူတူလက်တွဲညီညီနဲ့လုပ်ခဲ့လုပ်ခွင့်ရတချို့နေရာတွေမှာလည်းအဲဘယ်လိုပြောမလဲနောက်ပိုင်းကျွန်တော်တို့ကဒီကားပြီးတော့အရန်ချက်သွားတော့အဲ့လိုပြင်းနေပါသေးတယ်ဘာညာဆိုလဲတယောက်နဲ့တယောက်ကအဲ့လိုမျိုးကိုအတ္တမကြီးဘူးကိုလုံးချင်တာတူလုံးချင်တာညီညီနဲ့ပဲအဲ့လိုပဲအလုပ်လုပ်လဲအဲ့လိုပါပဲကျွန်တော်ကဒါပထမဦးဆုံးပုံပေါ့နော်ဒုတိယအကြိမ်ယုံကြည်ပေးတဲ့ Canon Plus ရဲ့ပထမဦးဆုံးအကြိမ်ယုံကြည်ပေးတဲ့ပုံစံတင်ကဘာလို့လဲတော့အကုန်လုံးကျေးဇူးတင်ပါတယ်ဒီလိုပဲပေါ့အရန်ခင်သွားမရတော့မရတော့ဘာပဲသွားကြမလဲပြောပါလားပြီဟုတ်ကဲ့ကျွန်တော်ကတော့ဒီကြောက်သလားမမီးနဲ့ series မှာဒီပေါ့နော်တရုတ်ဆောင်ရန်ဖြစ်ခြင်းနဲ့လူငယ်လေးအောင်ကြီးနေရနေပြီးတော့ပါဝင်ကြောက်ဆောင်ရပါတယ်။ဒါတော့ဒါတထေးသားပေါ့နော်တထေးသားဘာမှမလုပ်တဲ့တထေးသားနေရနေပြီးတော့အဲလိုမျိုးပေါ့နော်ဒီအဖွဲ့ကို sponsor ပေးရတဲ့ဘဲကြီးတယောက်အနေနဲ့ကျွန်တော်ပါဝင်ကြောက်ဆောင်ထားပါတယ်။ကြောက်ကြီးပေါ့ကြောက်ကြီးကြောက်ရင်းလေးကြီးနဲ့ကြောက်ပေါ့ကမတရတော့အများကြီးပဲအများကြီးပဲဆိုတာဘယ်လိုပြောမလဲတကယ်တရေချောက်တဲ့နေရာတွေတကယ်တရေအဲ့လိုမျိုးရှိတဲ့နေရာတွေမှာသွားရိုက်တာဆိုတော့အဲ့လိုအိမ်ပြက်ကြီးတွေတင်းချိုင်းကုန်းတွေအဲ့မှာရိုက်တာဆိုတော့ဒါပြောရမယ်ဆိုလို့ရှိရင်တော့အများကြီးတော့တွေ့ခဲ့ရတယ်ပေါ့နော်အဲ့မဲ့အဲ့ဒီထဲမှာမှအဲ့လိုထူးခြားတဲ့ဟာဆိုလို့ရှိရင်အဲ့လိုဓပုံရိုက်လိုက်တယ်ဓပုံတွေမှာပါလာအဲ့ပါလာတဲ့ဟာပေါ့နော်အဲ့ဒါတော့တော့စိတ်ဆိုးကြီးလာကြည့်နေတာမသိဘူးပေါ့အဲ့အဲ့ဒီဟာလေးကတော့အမှတ်တရပါပဲဟုတ်ကရိတာအရာထားတာပေါ့နော်ကရိတာအရာထားတာဘယ်လိုပြောမညက်ရှင်ဗင်မဲတော်လဲညက်ခဲ့ရတဲ့သပင်လေးပါပေါ့နော်ဒါမှကြိုက်ပါလေအဲ့ဒါကြီးအဲ့ဒီသပင်ပြီးတော့ကားလည်းပြီးတော့သပင်ကပြန်တော့မှခွဲလို့မရတော့ဘူးလေအကြောင်းရာဟိုဖြစ်သွားတယ်ဒီတော့ကကိုက booking နဲ့ဆိုတော့ကိုယ်လိုက်တယ်လို့ရှိတယ်လိုက်တယ်လို့မသိဘူးအဲ့လိုမှန်ကြည့်တော့မနေ့မိုးလေးလိုမှန်အောင်မှန်အောင်မှအဲ့လိုအိမ်မှာရှိတဲ့ဟာဖြုတ်ထားတာဘယ်လိုကျွန်တော်ထင်ပါတယ်လိုက်တယ်လိုက်တယ်လို့ထင်တယ်ဟုတ်ဟုတ်တယ်အဲ့လိုညာအဲ့လိုမျိုးအတီးထဲမှာတကယ်ဟိုခေါ်ခေါ်ထွက်နေခေါ်ပဲကြီးပေါ့ဗျာအဲ့ဘီအပြင်သွားလို့မရဘူးလေဟိုဟိုဟာရှူတင်စောစောပြီးတာပဲအပြင်သွားတယ်ဆိုရင်အဲ့လိုမရအောင်သပင်ကဟုတ်တယ်သပင်ကတော့လုံးဝဘလို့မှအပြင်ထွက်လို့ရတဲ့အချိန်တွေမဟုတ်ဖြစ်သွားတာပါဟုတ်ပါညာမတည်းအခုမှကျွန်တော်ကတော့အများကြီးပေါ့ကျွန်တော်ကအခုမှအမှတ်ရရပေါ့နော်အခုမှအမှတ်ရအများကြီးရှိပါတယ်ခုလည်းရှိပါတယ်တောင်းလည်းရှိတာရှိတာပါအဲတစ်ခွက်တစ်ခွက်တော့အများကြီးအဲ့လိုလမ်းပြပြီးတော့တင်ပေးပါတယ်ပြီးတော့အဲ့လိုပေါ့သူတခုခုဆိုလို့ရှိရင်လည်းသူဖြစ်စေချင်တာလှုပ်စေချင်တာဆိုလို့ရှိရင်သူကအဲ့လိုညီကိုတွေလိုပဲပြောဆိုပြီးတော့ကျွန်တော်အဲ့လိုမျိုးတေချာပြောခိုင်းနေပေါ့နော်တေချာအဲ့လိုမျိုးတွင်တင်ဆုံးပါတယ်တေချာလည်းလမ်းပြပေးတယ်ပြောရဆိုရင်တော့ဟိုပါပေါ့တကယ်ဟိုလေစာလောက်တဲ့အထိဟိုဖြစ်တဲ့အကိုကြီးလို့ဟိုပါပဲဟုတ်ဟုတ်ကဲ့ဟုတ်ဘယ်လိုပြောမလဲကျွန်တော်တို့ဘက်ကဥမာဟိုဇလန်ပေါ့တရုတ်ဆောင်တဲ့အပေါ်မှာပို့ကျွန်တော်တို့ဖြည့်ချင်တဲ့အရာတွေလည်းသူနဲ့ညှိယူလို့ရတယ်အဲလိုမျိုးဘယ်လိုပြောမလဲကိုလှုပ်ချင်တယ်ကိုဒီစကားပြောချင်တယ်ဘာဖြစ်တယ်ညာဖြစ်တယ်အကုန်လုံးညှိပြီးတော့ညှိနေတိုင်း၃အောင်လုံးအကုန်လုံး၃အောင်လုံးဒီတခြားသောအက်တာတွေရောဒီဒါရိုက်တာရောအကုန်လုံးစုစုစည်းစည်းနဲ့တတိုင်းမင်းလုပ်ခဲ့တဲ့ series လေးဖြစ်ပါတယ်ရှိပါဘူးသုံးပါပဲရှိဒါနောက်တော့ရှိလာအောင်နောက်လာတော့ plan နေပါတယ်ဒါပဲလာတော့ပါနော်လာခေါ်သူကရရမယ်ဆိုတော့ကျွန်တော်တို့ကအဲ့လိုလုတ်တဲ့အလုပ်အဲ့လိုပြောပြောမလဲစိတ်ထားခြင်းကတော့တူနေတော့အဲ့လိုအခုလုတ်တော့မယ်ဆိုလို့ရှိရင်တယောက်ကတစ်ခွက်မြင်တယောက်ကနှစ်ခွက်မြင်တယောက်ကနှစ်ခွက်မြင်ဆိုတော့တယောက်ကသုံးခွက်လောက်တော့မြင်နေဆိုတော့အဲ့တော့တကယ်ရိုက်ခွင်းမှာဆိုလို့ရှိရင်ကိုရေအဲ့လိုတယောက်ပြောမယ်ဆိုလို့ရှိရင်အကယ်လို့စကားမှားပြောတာဖြစ်ဖြစ်တခုမှားသွားတယ်ဆိုရင်တော့တယောက်ကဖာပေးလိုက်ပြီးအေးစေးပြီးသွားပါပေါ့ကျွန်တော်တို့ကမပါတဲ့ဟာတွေပါပြောလို့မပါတဲ့ဟာတွေပါပြောလို့ရသွားတဲ့သဘောပေါ့နော်အဲ့တော့ပြောရလောက်နေတဲ့အချိန်မှာအဆင်ပြေသလိုပဲဟိုဒီက main point ရပြီထပ်ပြီးတော့ဖြစ်ကျင်တဲ့ဟာတွေလို့တရုတ်ဆောင်တွေနဲ့ပြောကျင်လို့ပြောလိုက်ရင်လည်းနောက်လူတွေကမကြောက်သွားတော့ဘူး AC ပဲဖြစ်သွားတာအဲ့လိုမျိုးဖြစ်အဲ့လောက်ထိအဆင်ပြေသွားပါတယ်တရုတ်ဆောင်တယောက်တိလားတယောက်ကအကုန်တိသွားတယ်တိရောတိရောတိရောဖားရတာဟုတ်တိရောဟုတ်ဒီရုပ်ရှင်တွေကပြောပါရုပ်ရှင်တွေကတက်ကြီးနော်ရှိုင်းနေတယောက်ကမတရားကားတော့များအများကြီးပဲအားလုံးပြောလို့မရဘူးဗျာပြောလို့မရတဲ့ဟာတွေပေါ့နော်ပြောလို့ရတဲ့ဟာတွေကြတော့လည်းအဲ့လိုပေါ့ဘယ်လိုပြောမလဲမရှိလဲပြောလို့ရတဲ့ဟာတွေကြတော့တိတ်မမှတ်ပြီတိတ်မမှတ်ပြီဖြစ်တယ်ပြောလို့မရတဲ့ဟာကြတော့အရင်မှတ်မိတယ်အဲ့လိုဖြစ်နေတာနော်အဲ့လိုလေးရရှိတယ်ပေါ့ဒီလိုပါပဲအညင်းပါဘူးနော်ကျွန်တော်ကမရမဖြစ်ဘူးဖြစ်တယ်အခုလည်းနောက်လည်းဖြစ်ဖို့မရှိဘူးနော်ဟုတ်တယ်ညင်းကိုရောမရှိဘူးမညင်းနေပြင်ပင်မန်းလို့အဲ့ဒါဟီဟာပဲလုပ်လိုက်တယ်ပေါ့ပေါ့ပန်းနေတယ်လောက်လိုက်တယ်ညောက်ကအဲ့လိုဟုတ်တယ်တချို့ຢາတွေမှာလည်းဘယ်လိုပြောမလဲနောက်ပိုင်းကကျွန်တော်တို့ကဒီကားပြီးတော့အရန်ချက်သွားတော့အဲ့လိုပြင်းနေပါသေးသွားရပါညာဆိုလဲတယောက်နဲ့တယောက်ကအဲ့လိုမျိုးကိုအတ္တမကြီးကိုလှုပ်ချင်တာသူလှုပ်ချင်တာညှိနေတယ်ပဲအဲ့လိုပဲအလုပ်လုပ်လဲအဲ့လိုပါပဲ
ဒီကားပြီးတော့ချက်သွားကြတယ်ဘယ်လိုကြောက်ဒီလိုပဲပေါ့အရန်ခင်သွားမရတော့မရတော့ဘာပဲသွားကြမလဲပြေးပါလားပြေးရှိတယ်ရှိပါတယ်ဘာလို့ဆိုတော့အဲ့လိုတငငင်းတန်ရုံတန်ညီကိုတန်ရောစင်လိုမျိုးပေါ့နော်ဘာလို့ဆိုတော့သူတခုခုကိုရကြတာဇက်ရိုက်များသွားတော့သူ့အကြောင်းလဲကိုတီကိုအကြောင်းလဲတူတီဆိုတော့အဲ့လိုရက်ဆက်ရက်ဆက်မှာအဲ့လိုဘာဖြစ်နေလဲကိုဘာဖြစ်နေလဲတီသွားတော့အာအဲ့လိုလားဆိုအေးအဲ့လိုပဲဟိုလိုလားဆိုအေးဟိုလိုပဲအဲ့လိုဖြစ်သွားတာပေါ့တက်တာကဘယ်လိုမျိုးတစ်ကိုရမ်းနိုင်လို့ချင်းဘယ်လိုတစ်ရမလဲဆိုတော့အမှန်တကယ်တော့ပြောလဲအဲကောမဒီဟော်ရာခေါင်းစဉ်ဆိုပေမဲ့ပေါ့နော်ကောမဒီဟော်ရာကိုမိန်းထားပေမဲ့တခြားသောရသတွေလည်းအများကြီးပါပါတယ်အများကြီးပေါ့နော်ဒီ friendship တွေရော family ကိစ္စတွေရောအများကြီးပေါ့နော်ဒါလည်းပဲ brotherhood brotherhood ဟုတ်ရောရော brotherhood ဖြစ်တော့ brotherhood တွေရောဒီဘယ်လိုပြောမလဲအမိသားစုတွေရဲ့ဟာတွေရောအများကြီးပဲလာကြည့်ကြည့်တိုက်ပေါ့နော်အများကြီးရှိရမယ်အဲ့လိုပေါ့ပေါ့ပါပါပဲပေါ့ဘယ်လိုဘယ်လိုပြောပြမလဲဆိုတော့အရင်ပေါ့ပေါ့ပါလေးတွားမိမယ်လေးလေးလက်လံပိုင်းလေးလည်းရှိပါတယ်ရှိပါတယ်အဲ့လိုတို့တို့တို့လေးပေါ့တို့တို့လေးတွားရအောင်နော်ကျွန်တော်မရိုက်ဘူးတဲ့အခန်းလေးလည်းရှိပါတယ်အဲအဲ့ဒါကြည့်ပါသိပဲမပြောပြဘူးပြင်မတည်းကြောက်တယ်ပြင်မကြောက်တယ်လားဆိုတော့သူကအဲ့လားမဟုတ်ကျွန်တော်အဲ့လားမဟုတ်ဘူးသူလည်းကြောက်တယ်တအားကြောက်တယ်ကြောက်တယ်ကြောက်ခံဘူးတော့ဟိုအဲ့ကားရိုက်တော့တောင်းလျှောက်ပဲကိုကြအဲ့လိုကြောက်တဲ့လူမျိုးလားဆိုတော့ပူပြတယ်နော်ဟိုနားပြားဒီနားပြားဒီတခွက်ပြားလိုက်ဟိုနားပြားလိုက်ပြတော့ပြပါကြည့်လိုက်တယ်ဟပ်ပေဟိုပြဒီပြပါအမြင်မြင်ပြီးဆိုတော့ပြပြတယ်ဒရိုက်တာကြီးရေဒီမှာမှာပြနေပြီဆိုတော့အာသူကဟာဘာမှဖြစ်ဘူးဆိုတော့အမှန်ကြောက်နေပြီကွာမရတော့အဲ့ကွက်တယ်အဲ့ကွက်တယ်ထွက်လာလို့ရှိရင်အများကြီးစောင့်ကြည့်ပြီပေါ့မျောလိုက်မှာဘာလို့ဆိုတော့ဒါကကျွန်တော်တို့ဒီညိုက်ထားတဲ့ကားတွေထဲမှာမားကိုဒီနောက်ပိုင်းပေါ့နော်နောက်ပိုင်းလူတွေကြည့်တဲ့ကားတွေထဲမှာမားဒါပေါ့ပေါ့ပါပါရယ်ပြီးတော့ညီကိုတန်ရောစင်ပြီးတော့အချစ်တွေလည်းပါတယ်ပြီးတော့လူတွေရဲ့လှက်ပတ်မှုတွေပေါ့လူတွေကဘယ်လိုလှက်ပတ်နေလဲကို့နောက်ကျောဘယ်လိုဒါနဲ့ထိုးမှလဲအာရှိသေးတယ်ပြီးရင်အဲ့လိုတရေကလည်းကြောက်ဆရာကောင်းတယ်ဆိုပေမဲ့တချို့တရေကြောက်လည်းဩတနာဆရာကောင်းမှလားဆိုတော့ရှိသေးပြန်ရောပြနေပြီလမ်းပြနေပြီပြီးနောက်ဆိုလို့ရှိရင်ပါလဲဆိုတော့အဲ့လိုပေါ့နော်ဒီတကယ်ချင်းတွေကညီကိုတွေကြားထဲမှာဆိုလို့ရှိရင်လည်းတော်တော်နားလည်မှုလိုတဲ့အချိန်မှာအဲယောက်ျားလေးစာဘလိုမျိုးဖြစ်ရှင်းသွားလဲပေါ့ main clean နဲ့တော့မတူပါတော့ main clean ဆိုကောက်ကွေးနေတော့เนาะအဲ့တော့အဲ့လိုလေးပါတယ်လို့အဲကြည့်ပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်ကဲ့